เอาดูบาลาสังไงอันนี้สนินี้มันจะไปจะน้อยอะไรช่วยเลยสาวไปอารมณ์ยังลาวကျွန်တော်တို့ဒီခန်းစားချက်နဲ့ပတ်သက်ပြီးဒီနေ့တင်ပြပေးချင်ပါလေ UK မှာကမနေ့6နိုင်ခွဲပါကျွန်တော်အလုပ်သွားနေတာပါအလုံးမင်္ဂလာပါမတရားမှုတွေများတဲ့လူမှုပတ်ဝန်းကျင်မှာတရားမျှတမှုမရှိတာတွေကအများအားဖြစ်ပေါ်လေရှိတယ်အဲ့ဒီတရားမျှတမှုကိုပြောဆောင်ပြောဆိုတဲ့နေရာမှာလဲကျွန်တော်တို့ဒီအမြင်မတူတာတွေပြောဆိုဖို့အကန့်သတ်ရှိနေတာတွေရှိနေတာဟာကျွန်တော်တို့တာမန်လူအဖွဲ့အစည်းနဲ့အာဏာရှင်လူအဖွဲ့အစည်းတွေမှာအများဆုံးတွေ့ရအဓိကကတော့တရားမျှတမှုမရှိတဲ့ခါကျတော့တရားဥပဒေအကာအကွယ်ကိုလူတိုင်းလူတိုင်းမရတဲ့ခါကျတော့လူသားတူချင်းစီရဲ့သူတို့ကြကိုကြဆိုတဲ့အခွင့်အရေးတွေဆုံးရှုံးသွားတယ်ပြီးတော့နောက်ဆုံးကျွန်တော်တို့ကနိုင်ငံတော်မှာရာသင်ရထိုက်တဲ့နိုင်ငံသားတူချင်းစီရဲ့အခွင့်အရေးတွေပါဆုံးရှုံးသွားတယ်ဆိုတာကျွန်တော်တို့ကဒီအမှန်တရားကိုပြောဆိုတဲ့နေရာမှာဒီအမှန်တရားအတွက်ယက်တီတဲ့ယက်တီချက်ရှိတဲ့သူများအတွက်တရားမျှတမှုကအရေးကြီးတယ်လူတွေကကိုယ့်ရဲ့နိဒာမှုတွေပေါ့နော်ကိုယ့်ရဲ့နိဒာမှုတွေပဲပြောရမှာပေါ့ကိုယ့်ရဲ့နိဒာမှုတွေကိုပြောဆိုတိုင်တဲအရေးယူဖို့နေရာရှိဖို့လိုအပ်တယ်လူတယောက်ကသူ့ရဲ့တရားပြတာမှုတွေဘယ်အချိန်မှာပဲဖော်ထုတ်ဖော်ထုတ်အဲ့ဒါကိုကျွန်တော်တို့ကကြိုးစားရမှာဖြစ်တယ်အဲ့လိုဖော်ထုတ်မှုတွေဖြစ်လာပြီးဆိုရင်တရားစီရင်စနစ်ကဘလို့အရေးယူဆောင်ရမှာလဲအဲ့ဒါဒီဥပဒေစုံမှုရှိတော့လူအဖွဲ့အစည်းပဲဘလို့အကြောင်းအရာကြောင့်ပဲဖော်ထုတ်ဖော်ထုတ်လူသစ်ရှင်ကြားဖော်ထုတ်လာပြီးဆိုရင်တရားဥပဒေစုံမှုရှိတဲ့လူအဖွဲ့အစည်းကဒါကိုလည်းကြည့်ပြီးထားလို့မရတော့ဘူးအထူးသဖြင့်တရားဥပဒေကိုလေးစားသောပြည်သူရဲများကဒါဒီကိုစုံစမ်းစစ်ဆေးဖို့လိုအပ်တယ်
မှန်တည်းထားဖို့လည်းလိုအပ်တယ်တရားဥပဒေအရေးယူလို့ရတဲ့နေကြရင်အရေးယူဖို့လည်းလိုအပ်တယ်ဒါမှကျွန်တော်တို့ဒီမျှတတဲ့လူတိုင်းလူတိုင်းမတရားမှုကိုမခံရပဲမတရားမှုတွေကင်းစင်တယ်လူဖွဲ့စည်းကိုတိဆောက်ယူလို့ရမှာအရာရာဟာကျွန်တော်တို့လူဖွဲ့စည်းဟာလူတွေရဲ့စဉ်းစားပုံတွေလူတွေရဲ့တွေးခေါ်ပုံတွေလူတွေရဲ့လက်ခံထားတဲ့ပုံစံတွေကနေပြီးတော့တိဆောက်သွားတာအဲ့ဒီလူဖွဲ့စည်းကိုဒီဆောက်ဖို့သွားနေတာကိုตายาတော့လူပေါင်းလို့ကျွန်တော်တို့ကအကြံပြင်ပြောလို့ရမှာလူတယောက်ကဘယ်လိုအချိန်မှာဘယ်လိုအကြောင်းအရာကိုပဲဖြစ်ဖြစ်မတရားခံမှုကိုပေါ်ထုတ်လာပြီးဆိုရင်ဒါကိုကျွန်တော်တို့ကလူဖွဲ့စည်းကလက်လူယူလို့မရဘူးအထူးသဖြင့်အဲ့လူလက်လူဖွဲ့စည်းကိုအဓိကကြားကံပေးတိဆောက်ထားတယ်တရားစီရင်စနစ်နေတရားဥပဒေစိုးမိုးမှုမှန်နိုင်ကလိလိရှုလို့မရဘူးဒါဒီကျွန်တော်တို့ဒီစောက်ချင်တယ်ဒီမိုကရေစီစနစ်မှာအလွန်အမတန်အရေးကြီးတယ်ပါဒီဟန်ဆောင်နေတဲ့လူအဖွဲ့အစည်းကြီးကြားတယ်မှာတရားမြတ်တာဘုရားမရက်တီပဲမတရားတဲ့သူများဘက်ကနေအတူတကပူပေါင်းဆောင်ရွက်နေကြသောသူများအတွေ့အလွန်အရေးကြီးတဲ့ပေါ်ထုံးမှုတစ်ခုပါကျွန်တော်တို့ဒီလူဖွဲ့စည်းမှာလူတိုင်းလူတိုင်းဟာအတက်နိုင်ဆုံးတရားမြတ်တာမှုကိုလိုချင်ကြတာပဲဘသူကမှဘသူကိုစော်ကားလို့မရတော့လူဖွဲ့စည်းဘသူကမှဘသူကိုအနိုင်ကျင့်လို့မရတော့လူဖွဲ့စည်းဘသူကမှဘသူကိုတလွဲဒုက္ခရအောင်လုပ်လို့မရတော့လူဖွဲ့စည်းဘသူကမှဘသူကိုဂုံတိခါကြအောင်လုပ်လို့မရတော့လူဖွဲ့စည်းကိုဒီဆောက်မှားပါလေကျွန်တော်တို့လူချင်းနဲ့တာရတော့လူပေါင်းကိုရောက်မှာအမေရိကန်သမ္မတဒေါ်နယ်ထရန့်ကိုအမျိုးသမီးတစ်ယောက်ကဘလက်ကာယာလုပ်မှုနဲ့တရားစွဲတင်တယ်။အမှန်တကယ်သူသာလုပ်ခဲ့သလားမလုပ်ခဲ့ဘူးဆိုတာဖြေရှင်းဖို့ကတရားရုံးမှာပဲအဓိကကြားတာ။နယူးယောက်ပြည်နယ်ရှင်းနေရုပ်ကြီးလဲ sorry နယူးယောက်ပြည်နယ်ဂါဗနာလဲမဆက်ကူမုံလေသူလဲဒီလိုအဆွဆွဲခံရပြီးနောက်ဆုံးယာဒုကကိုဖိရှားပေးခံလိုက်ရတာအဲ့ဒီကိစ္စနဲ့ပဲတပီသူညီ CN ဒရင်တင်ဆက်သူလေ CN ဒရင်ဌာနကအရေးယူခြင်းကိုခံလိုက်ရတာကျွန်တော်တို့ပုံမှန်ကြီးဖြစ်တာတရားမြတ်တာမှုကိုရှာပွေနေတာကျွန်တော်တို့ဒီအာအာရရဘယ်သူမှဒေါ်လာကြီးလုံးနေတာမဟုတ်ပါဘူးအမှန်တရားကိုရှာပွေနေတာအမှန်တရားကိုရရှိဖို့အတွက်နီလန်ဘုံစုံနဲ့တွားနေကြတာဒီနေရာမှာအမှန်တရားကိုဖော်ထုတ်ဖို့အတွက်တွားတဲ့နေရာမှာအဲ့ဒီအမှန်တရားရဲ့ဆန့်ကျင်ဘက်ပြည်သူတွေကိုမတရားလုပ်နေတဲ့အမှားတရားဘက်ကယက်တီနေတဲ့သူယက်တီဖို့စူးစမ်းနေတဲ့လူတွေပူပေါင်းဆောင်ရွက်နေတဲ့လူများကိုပေါ်ထုတ်ပြောဆိုတားဆီးကန့်ကွက်ဖို့လိုအပ်တာကျွန်တော်တို့လူဖွဲ့စည်းမှာမြေဒီနိုင်ငံမှာမိုင်းနေနေလူတိုင်းလူတိုင်တရားမျှတမှုကိုလိုချင်တာအနိုင်ကျင့်မှုကိုကင်းစင်စေချင်တာ
အဲ့ဒါလူတဘာဝပါအနာရှင်စနစ်ဒီမှာဘယင်စနစ်ဒီမှာအနာရှင်နေနဲ့အပေါင်းပါလူတစုကပဲမတရားအနိုင်ကျင့်နေတာကိုစက်ကျင်ခဲ့တာကိုဒေါ်လာရေးလို့ခေါ်တာပါအဲ့ဒီကနေဆိုရှယ်လစ်ဒေါ်လာရေးဘော်ရှေဗစ်ဒေါ်လာရေးကွန်ဖျူရှဲအတွေးခေါ်နေတဲ့တခါဒီမိုကရေစီအသွင်ပြောင်းအမှန်တရားဒေါ်လာရေးတွေအမျိုးသမီးခွင့်ရေးကလေးသူငယ်ခွင့်ရေးကြမ်းမှတန်းတူအခွင့်ရေးဒီဒီဇီဗလုခေါ်တယ်မတမ်းမစွမ်းများအခွင့်ရေးလူတိုင်းလူတိုင်းရဲ့အခွင့်ရေးတန်းတူရရှိဖို့အတွက်တိုက်ပွဲဝင်တာနိုင်ငံရေးသမားအခွင့်ရေးအလုပ်သမားအခွင့်ရေးတောင်လေသမားအခွင့်ရေးမိဘအခွင့်ရေးသားသမီးအခွင့်ရေးကျောင်းသားအခွင့်ရေးဇေယျဆရာမအခွင့်ရေးဇေယျဝန်များအခွင့်ရေးလူတိုင်းလူတိုင်းဒီအခွင့်ရေးတွေတောင်းဆိုကြတာအခွင့်ရေးဒီအခွင့်ရေးတွေရဖို့အတွက်ကျွန်တော်တို့ကအမှန်တရားကိုရှာဖွေတာအဲ့ဒီအမှန်တရားဆိုတာလေအချက်လက်ကိုအခြေခံတာအဖြစ်ပြက်ကိုအခြေခံတာဘယ်လိုအကြောင်းအရာနဲ့ပဲဖြစ်ဖြစ်အဲ့ဒီအမှန်တရားကိုဖော်ထုတ်ဖို့ပြောဆိုလာတဲ့ညီတုကမဆိုကြိုးစားရမှာတော့အမှန်ပဲအဲ့ဒီဖော်ထုတ်မှုဖြစ်လာပြီဆိုရင်လေသက်ဆိုင်ရာတရားရေးဝန်ကြီးဌာနနဲ့သက်ဆိုင်ရာတရားဥပဒေစိုးမိုးမှုကမှတ်တမ်းတင်ပြီးဒါတွေကိုတရားမျှတမှုရရှိဖို့အတွက်ကူညီဆောင်ရွက်ပေးဖို့လိုပါတယ်ဒါဒီကျွန်တော်တို့သွားကျင်တဲ့လူဖွဲ့စည်းမှာအရေးကြီးဆုံးမရှိမဖြစ်အခြေခံအချက်တစ်ချက်ပါအားကြောင့်လူတစ်ယောက်ကလူတယောက်ကိုသူ့ရဲ့နင့်နာမှုအတွက်ပြောဆိုလာပြီးဆိုရင်အဲ့ဒီနင့်နာမှုအတွက်ဖြေရှင်းရမှာအမှန်တရားပါယနေ့ဒီကျွန်တော်တို့တော်လှန်ရေးမှာမတရားမှုတွေဘက်ကနေပြီးတော့ယက်တည်နေတဲ့သူများကိုတရားမျှတတဲ့သူများဘက်ကဖော်ထုတ်နေတာကိုကျိုးဆိုရမယ်ဆိုတာကိုကျွန်တော်ကတင်ပြပေးလိုက်ရပါတယ်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်